ဟေးရုပ်တည်တော့တက်ပဲ just try ပဲတော်မဘာမှမသိပဲနဲ့ရှောက်ပြောမနေနဲ့ရုပ်တည်ရရဲ့တမိုင်းကြောင့်အနေသိလို့လာပြောဟေးအမယုံကြည်မှုဆွဲနေမှာကောင်းစွာတိတာထောက်ခပါပဲအေးဒီတော့လေအဲ့လိုကျွန်တော်ကိစ္စရဆိုစိတ်ကူဝင်စားလို့နော်အေးဒီအေးဒီဟောဖြစ်မှာဆိုနေတော့လေတော်မဘာပါဖြစ်လာလဲဆိုတော့နေ့မှာနည်းနည်းမှသိချင်စိတ်မရှိဘူးလားတိတော့ဝင်စီရမဆိုင်တွေရင်ထွေပြောင်းနေပြီ